ท่านมาเนสเมซองอยู่มาในทางบูอัตวะมิมารีฮะไอ้แค่อาซองแดนเลียไตคันนี่โออาจารย์ไอ้สายง่ายแย่นี่จ้าบีอากาศเคลื่อนผิดปนนี่เลยลูกเมซองอยู่มาในทางดูรีก็เสียในตัดินฐานะกูเปียวไปအဲ့ဒီလိုငားရတဲ့အခါမှာအိမ်ခန်းခဈေးနှုန်းတွေဟာလည်းအရင်ကထက်ပိုမိုကြီးမြင့်သွားတယ်လို့သဘောခတွေဟာလည်းအရင်ကထက်များပြားသွားတယ်လို့မဲဆောင်မြို့အခြေဆိုင်ရွှေပြောင်းအလုပ်သမားအေကူညီဆောင်ရွက်ပေးနေသူကိုသားကြီးကစီရင်နိုင်တဲ့ဌာနကိုပြောပါတယ်။ဒီအိမ်ငန်းရှာတဲ့နေရာမှာအရင်တုန်းကကျွန်တော်တို့ဒီဘန်ငွေ6000ပေးရတဲ့တိုက်ခန်းပေါ့ဗျာ။အခုဆိုရင် 13000 ပေးရတယ်။အဲ့လောက်ထိကိုတစ်ဝက်လောက်ကြော်လောက်ကိုတက်သွားတာ။အဲအရင်တုန်းကဟိုဇပောင်ငွေ3လစာပေးတို့3လစာပေါ့ပေါင်း2လစာပေးပြီးနေလို့ရတယ်အခုဇပောင်ငွေ3လစာပြီးလစာ3လစာတို့ပေးပေါင်း4လစာအဲအဲ့လိုတွေပေးပြီးနေရတယ်အဲ့ဒီတော့မြမထွေကအလုံးရင်းလိုက်ဝင်လာကြတော့အိမ်ခန်းငားတဲ့နေရာမှာအတိုင်းဆိုင်အဲနေဆိုင်ငါပေါ့အဲအဲ့လိုတွေဟိုငားတာတွေတွေ့ရတယ်ပြီးတော့အထက်ထဲကဘာဖြစ်ရလဲဆိုတော့အခုပဲဝင်လာတဲ့သူတွေကိုအိမ်ငန်းငားဖို့အတွက်အဆင်မပြေဘူးဟိုအတိတ်ကအိမ်ငန်းငားပြီးတယ်ဆိုရင်လေတရားမဝင်နေမဲ့သူတွေအတွက်ကဟိုတရားဝင်အိမ်ငန်းငားတဲ့သူကလူတူလောင်မှုပေါ့နော်လူမောင်ခိုးကိုမှုနဲ့ဝင်မှုကြီးကြီးရဲ့ဥပဒေအရတရားဆက်မဲ့ဆိုရဲခိုင်းရနိုင်တယ်မဲဆောင်မှာအခုလိုမျိုးအိမ်ခန်းတွေအလူအရငားရန်လာကြတာဟာစစ်မှုထမ်းဥပဒေကြောင့်တင်းရှောင်လာသူတွေကရင်ပြည်နယ်ရှိတိုက်ပွဲတွေကြောင့်ထွက်ပြေးလာတဲ့ဒေသခံတွေဟာမဲဆောင်ကိုမိသားစုလိုက်အလုံးအရင်းနဲ့ဝင်ရောက်လာတာကြောင့်ဖြစ်ကြောင်းလည်းသိရပါတယ်ဒါအပြင်အိမ်ခန်းငားရတဲ့အခါမှာမလွယ်ကူလှကြောင်းမဲဆောက်မြို့ထဲမှာအာလုံးဒီပါပြည့်နေပြီးတော့မြို့အပြင်ရှိအခြားကျေးရွာတွေမှာသာရနိုင်တော့ကြောင်းလည်းသိရပါဗျ။အဲဒီလိုအိမ်ခန်းငားရမဲ့သူတွေများပြားလွန်နေတဲ့အတွက်အင်ရှင်တွေဘက်ကလည်းအရင်ကထက်ပုံမှန်တင်းကျပ်ပြီးအိမ်ငားလာကြတယ်လို့မဲဆောက်မြို့မှာနေထိုင်သူကိုမိုးလေးကစီရင်နိုင်တဲ့ဌာနကိုပြောပါဗျ။ဒီထောက်ထားရှိတဲ့လူတွေကဒီလိုနဲ့နဲ့အူကြပေးတာပေါ့နော်။ညင်တုံးကတော့ဘယ်လိုများဆိုတော့ဒီအာစစ်ပြဆောင်တဲ့ဒုက္ခတွေလည်းနေတဲ့တော့ဆိုတော့နည်းနည်းလေးပြလို့သူတို့နည်းနည်းကြီးမများအောင်ပေါ့ခုလည်းကြတော့ပိုးတော့ကြီးများလာပြီးတော့သူတို့အာသူတို့တောင်းတလို့ပေးနေရတာပေါ့နော်ဘာဖြစ်လဲဆိုသူတို့ရဲ့ဒီဥပဒေရပေါ့နော်ဒီရေးရခိုင်းရမှာလည်းကြောက်တယ်ပြီးတော့ဘယ်လိုများဆိုလဲဒါလည်းနှစ်ဖက်ပေါ့နော်နှစ်ဖက်ပြန်ကြည့်လို့ကြီးများလို့ဒါသူတို့အနေနဲ့ပြန်ကြည့်ပြန်ရင်လည်းအာဘယ်လိုများသူတို့ဒီထောက်ထားမှုပြည်စုံတယ်လို့လည်းသူတို့လက်ခံထားရင်ဒီရေယူခံတိမှာကြောက်တယ်။ခကြပြန်ပြင်းတာသူတို့တက်လဲခွေးရစ်တယ်ပြောလို့ရတာပေါ့နော်။ဘာဖြစ်လဲကိုလင်းနိုင်ငံကဒီမှာစုပ်ပြတ်တက်နေတာပေါ့။နောက်ဆိုတာစုပ်ပြတ်တက်နေနေရတယ်ကမှအခုချိန်မှာလူလဲငားလာတယ်လို့ရှိတယ်။ကိုဗစ်မတိုက်ခင်ကာလမှာမဲဆောက်မျိုးရှိအိမ်ငားခတွေဟာပုံမှန်ဘတ်1500ကနေဘတ်9000ခန့်အထိသာရှိခဲ့ပေမဲ့လေ2021ခုနှစ်နိုင်ငံရေးအပြောင်းအလဲတွေဖြစ်ပေါ်ကတိုက်ပွဲတွေဖြစ်ပွားခဲ့မှုကြောင့်မဲဆောက်မြို့ကိုရွှေပြောင်းလာတဲ့မြမဥယျာဉ်များပြားလာတဲ့အတွက်အနည်းငယ်စီဈေးတက်သွားတာဖြစ်ပါတယ်။မဲဆောက်မှာမြမလူဥယျာဉ်များပြားလာတဲ့အမျှထိုင်းအာဏာပိုင်ရဲ့စစ်ဆေးမှုတွေဟာလည်းအရင်ကထက်ပိုများလာကြောင်းလည်းသိရပါတယ်။